This time you'll have to learn some English speaking patterns. If you are ready, let's get started now. Audio Jungle. I have to plus verb infinitive. I have to apply for a job. I have to apply for a job. I have to plus verb infinitive. I have to ရဲ့နောက်က verb infinitive လိုက်တဲ့ပုံစံဖြစ်ပါတယ်။ verb infinitive ဆိုတာဘယ်လိုပုံစံကိုပြောတာလဲဆိုတော့ eat စားသည် come လာသည် go သွားသည် apply အလုပ်လျှောက်သည်စတဲ့ပုံစံတွေဖြစ်ပါတယ်။သူ့ကြီးပဲတစ်လုံးနဲ့ရက်တည်မယ်ဆိုလဲရက်တည်လို့ရတဲ့ပုံစံတွေဖြစ်ပါတယ်။ဒါကိုပဲ verb infinitive လို့ခေါ်ပါတယ်။ဆိုတော့အဓိပ္ပာယ်ကတော့ကျွန်တော်အလုပ်လျှောက်ရအောင်မယ်ကျွန်တော်သွားရအောင်မယ်ကျွန်တော်စားရအောင်မယ်ကျွန်တော်အိပ်ရအောင်မယ်ကျွန်တော်ရေချိုးရအောင်မယ်ဆိုပြီးတော့အဓိပ္ပာယ်ရှိပါတယ်ဆိုတော့ဒီနေရာမှာက I have to apply for a job ဆိုတော့ကျွန်တော်သို့မဟုတ်ကျွန်မအလုပ်လျှောက်ရအောင်မယ်လို့ပြောတာဖြစ်ပါတယ် I have to attend the meeting. I have to attend the meeting. I have to attend the meeting ကျွန်တော်သို့မဟုတ်ကျွန်မ meeting တက်ရအောင်မယ်အစည်းအဝေးပဲတက်ရအောင်မယ်လို့ပြောတာဖြစ်ပါတယ် I have to borrow some money. I have to borrow some money. I have to cook a meal. I have to cook a meal. I have to do the washing up. I have to do the washing up. I have to do the ironing. I have to do the ironing. I have to earn more money. I have to earn more money. I have to empty the rubbish. I have to empty the rubbish. I have to go shopping. I have to go shopping. I have to have a haircut. I have to have a haircut. I used to plus verb infinitive. I used to jog every day. I used to jog every day. I used to plus verb infinitive so I used to ရဲ့နောက်က verb infinitive လိုက်တဲ့ပုံစံဖြစ်ပါတယ်အဓိပ္ပာယ်အားဖြင့်ကတော့မိမိအတိတ်ကပြုလုပ်ခဲ့တဲ့အကြောင်းအရာတွေကိုပြန်ပြောတာဖြစ်ပါတယ်ကိုကအတိတ်မှာတော့ကတရက်မှာစာ3နာရီလောက်လေ့လာခဲ့ဘူးတယ်လေ့လာခဲ့လေးရှိတယ်ဒါမှမဟုတ်အတိတ်မှာတော့ကိုကမနေ့တိုင်းလမ်းအစိုးရထားလျှောက်လေးရှိတယ်စသဖြင့်ဒီလိုမျိုးကိုယ့်ရဲ့အတိတ်ကအကြောင်းအရာတွေကိုပြောချင်တဲ့အခါမျိုးမှာ I used to plus verb infinitive ပုံစံကိုသုံးပြီးတော့ပြောပါတယ် I used to jog every day ဆိုတာကျွန်တော်သို့မဟုတ်ကျွန်မမနေ့တိုင်းကျန်းမာရေးအတွက် jogging လုပ်တာပေါ့နော်ဖြည်းဖြည်းမှန်မှန်လေးလမ်းလျှောက်လေးရှိတယ်လို့ပြောတာဖြစ်ပါတယ် I used to smoke a lot. I used to smoke a lot. I used to get up early in the morning. I used to get up early in the morning. I used to rely on my parents. I used to rely on my parents. I used to shampoo my hair every other day. I used to shampoo my hair every other day. I used to stay out too late. I used to stay out too late. I used to go to bed late. I used to go to bed late. I was about to plus verb infinitive. I was about to pull the brake. I was about to pull the brake. I was about to plus verb infinitive. I was about to plus verb infinitive. So ဒီ I was about to plus verb infinitive ကိုဘယ်နေရာမှာသုံးသလဲဆိုတော့မိမိအတိတ်ကပြုလုပ်ခံနေပေါ့နော်အကြောင်းအရာတစ်ခုကိုပြုလုပ်ခံနေကိစ္စတစ်ခုကိုပြုလုပ်ခံနေသို့ပေမဲ့မိမိမပြုလုပ်ခဲ့ဘူးအဲ့လိုမျိုးအကြောင်းအရာတွေမှာသုံးတယ်အဲ့လိုမျိုးနေရာတွေမှာသုံးတယ်ဥပမာအတိတ်မှာတော့ငါမင်းကိုပြောတော့မလို့ဒါပေမဲ့မပြောပြခဲ့ဘူး
အကြောင်းတစ်ခုခုကတားဆီးပလိုက်တယ်ဆိုတော့စသဖြင့်ပေါ့နော်အဲ့လိုအခြေအနေမျိုးမှာသုံးပါတယ်ပြီးတော့ငါအဲ့ဒီကိုလာခဲ့တော့မလို့ပဲဒါပေမဲ့မလာခဲ့ဖြစ်လိုက်ဘူးဘာဖြစ်လို့လဲဆိုတော့ဘတ်စကားနောက်ကျလို့ပဲဖြစ်ဒါမှမဟုတ်တခြားအကြောင်းအရာတစ်ခုကိစ္စပေါ်လာလို့ပဲဖြစ်အဲ့လိုမျိုးမိမိအတိတ်မှာကြံစီခဲ့တဲ့အရာတွေမိမိလုပ်တော့မယ်ဆိုတဲ့ဆဲကြံစီခဲ့တဲ့အရာတွေကမဖြစ်ခဲ့ဘူးမလုပ်ဖြစ်ခဲ့ဘူးပေါ့နော်အတိတ်မှာပေါ့အတိတ်ကအကြောင်းအရာတွေဆိုတော့အဲ့လိုအခြေအနေမျိုးမှာ I was about to plus ban infinitive ပုံစံကိုသုံးပါတယ် I was about to ask you the same thing. I was about to ask you the same thing. I was about to commit a crime. I was about to commit a crime. I was about to kill you at that time. I was about to kill you at that time. I was about to delete the message. I was about to delete the message. I was about to faint from hunger. I was about to faint from hunger. I was about to slap him on his face. I was about to slap him on his face. I was about to fail into the ditch. I was about to fail into the ditch. I'm about to plus verb infinitive. I'm about to go. I'm about to go. I'm about to plus ban infinitive ဆိုတော့ဒီပုံစံကတော့ဒါစောနာကတွေ့ခဲ့တဲ့ I was about to ရဲ့ present ပုံစံပေါ့နော်ဆိုတော့ပြစ္ဆုတ်ပံကိုပြောတဲ့ပုံစံစောနာက I was about to ကကြာတော့အတိတ်ကိုပြောတဲ့ပုံစံဆိုတော့အတိတ်ပဲအဖြစ်လည်းမတူဘူးအတိတ်ပဲကွဲပြားခြားနာတယ်I'm about to plus ban infinitive ကကြာတော့မိမိလုတ်တော့မဲ့ဇဲပေါ့နော်လုတ်အံ့ဇဲအခြေအနေကိုသုံးတယ်ဘာနဲ့တူတယ်ဆိုတော့ I'm going to နဲ့တူပါတယ်ဆိုတော့ near future ပေါ့နော် very soon ဆိုတဲ့ပုံစံမျိုးဥပမာ I'm going to very soon လို့ပြောလို့ရတယ်လို့ I'm about to go လို့ပြောလဲရတယ်ဆိုတော့ I'm about to go ဆိုတာလဲငါသွားတော့မယ်ငါအခုပဲသွားတော့မှာဆိုတဲ့ပုံစံပေါ့နော်ဥပမာ I'm about to speak ဆိုရင်ငါအခုပဲပြောတော့မှာငါအခုပဲစကားပြောတော့မှာ I'm about to sleep ဆိုရင်ငါအခုပဲအိပ်တော့မှာစသဖြင့်ဒီလိုမျိုးပုံစံဖြစ်ပါတယ်ဒါကြောင့် I'm about to plus ban infinitive ကိုကျွန်တော်တို့ very near future မှာသုံးပါတယ်လုတ်တော့ဇဲလုတ်အံ့ဇဲဆိုတဲ့အခြေအနေမျိုးမှာအသုံးပြုပါတယ် I'm about to say. I'm about to say. I'm about to sleep. I'm about to sleep. I'm about to cook. I'm about to cook. I'm about to take a shower. I'm about to take a shower.